1389 ခုနှစ်တပေါင်းလာဆန်း9ရက်20ရက်2လ2026ပေါက်ကြနေကိုမင်္ဂလာနေ့ပြည်တမတ်ကပဲခူးတိုင်းဒေသကြီးပေါခေါမြို့နယ်အိုးလေဆွဲရွာနေဦးရင်မောင်ဒေါ်ရရှင်ဦးလာမောင်ဒေါ်စိန်တင်တို့၏နေပြက်တပင်ရွာနေဦးမောင်စဒေါ်ခင်လာအိုးလေဆွဲရွာနေဦးညတ်တုံးဒေါ်ရီတန်ဦးတန်လေးဒေါ်တင်မြင့်ဦးမြင့်စိန်ဒေါ်မြင့်လေးဦးဝင်းမြင့်ဒေါ်တန်းညုံယူကောင်းရွာနေဦးမြင့်ဆွေဒေါ်ခင်တန်းဦးအိုးလေဆွဲရွာနေဦးတန်းထွန်းဒေါ်လာကြီးအရှိမကွေရွာနေဦးတန်းမြင့်ဒေါ်မြအေးအိုးလေဆွဲရွာနေဦးထွန်းလွင်ဒေါ်မေညုံစံကလေးရွာနေဦးမောင်လှဒေါ်တန်းတွင်အိုးလေဆွဲရွာနေဦးထွန်းရင်ဒေါ်အေးကြီးဦးမြင့်အောင်ဒေါ်တန်းခတ်တို့၏တူရက်တိရွာနေကိုစရာမင်းမတ်တင်နီလာဝင်းချောင်းကောင်းရွာနေကိုအောင်မျိုးမင်းမအေးတင်စာဦးတို့၏ညီအိုးလေဆွဲရွာနေမတ်စင်မဦး၏မောင်ပြေပြွအောင်တို့၏အကိုဦးတင်လွင်ဒေါ်တန်းရင်တို့၏သားအောင်ကြီးခမောင်အောင်ပြိုးစောတာရီယာမြန်မာနေပဲခူးတိုင်းဒေသကြီးပေါခေါမြို့နယ်ချောင်းပြောက်အုပ်စုချောင်းပြောက်ရွာနေဦးအောင်စိန်ဒေါ်နေရွှေဇွဲကွင်းရွာနေဦးလှမောင်ဒေါ်ဝိုင်းကျော်တို့၏မြေကိုရီစုံမသိန်းယူဆွေမြို့ကုန်းရွာနေကိုမြင့်သူမခင်နေဆွေချောင်းပြောက်ရွာနေကိုမင်းသူအောင်မခင်ယူဆွေကျွာတစ်ရွာနေကိုမင်းထက်အောင်မတ်သူဆောင်ဝင်းအမကလေဒီတို့၏ညီမမောင်စိုးမြတ်မင်းမြို့နယ်ပညာရေးမှုရုံး၏အမချောင်းပြောက်ရွာနေဦးလာမင်းအောင်ဒေါ်လင်းငယ်တို့၏သမီးမတ်ဖြူဖြူထွေးအမကဇွဲကွင်းတောင်တို့၏အဝါဟာဥဟာမင်္ဂလာတပင်ကျင်းပဌာနသို့ကြောက်ချင်းမင်းကြကွန်သောဂုံတီရှိလူကြီးမင်းပေါင်းနှင့်ဆွေမျိုးမင်းတင်ကပေါင်းတို့အားမင်္ဂလာတို့သားမောင်အောင်ဖြူစောမင်္ဂလာတို့သမီးမတ်ဖြူဖြူထွေးတို့နှင့်ဦးအောင်ဝင်းဦးသီးတည်ထောင်ထားသောရွှေမျိုးဆက်တဲ့ပေါက်ဆက်နှင့်ပေါက်ဆက်စရာလေးမောင်ဝင်းသူရအောင်တို့ပါသူပဲကျေးဇူးတင်ရှိပါတယ်ခင်ဗျာပျော်ပျော်ရွှင်လက်တွဲလို့သူတို့သားလေးပျော်ပျော်ပျော်ရွှင်လက်တွဲလို့သူတို့သမီးလေးပျော်ပျော်ပျော်ငွေလက်တွဲလို့သူတို့သားလေးပျော်ပျော်ပျော်ငွေလက်တွဲလို့သူတို့သမီးလေးပျော်သူရှိငါလုံးမင်္ဂလာခါတော့သူတို့သမီးသူတို့သားချစ်ကဘာတလေးတီဆောင်လို့အချစ်တလေးစင်ငါလေးပျော်ရတယ်လို့ပေါင်းကြပါလိမ့်တော့မင်္ဂလာရှိလာတော့ခုလိုချိန်ခါလေးမှာကျင်းပပြုလို့တော့မင်္ဂလာအကံပွဲရှိမင်္ဂလာသူတို့သားအောင်ကြီးခမောင်အောင်ပြိုစောတာရီယာမြန်မာနေမင်္ဂလာသူတို့သမီးမတ်ပြပြထွေးအမကဆွဲကွင်းတောင်တို့ဒီနေ့ဒီချိန်မှစရီရတုအဆက်ဆက်တအောင်ရွှေလက်တွဲခိုင်မြဲကြပါစေအမင်္ဂလာရင်းမြတ်မှစရီရတလုံးချစ်ပြုံးပန်းများဝေစာပွင့်လန်းနိုင်ကြပါစေလို့ဦးအောင်ဝင်းဦးသီးတည်ထောင်ထားသောရွှေမျိုးသက်တဲ့ပေါက်ဆက်နေပေါက်ဆက်စရာလေးမောင်ဝင်းသူရအောင်တို့မှာသူတော်မြတ်တာပို့တာလေးရပါလေခင်ဗျာရွှေမျိုးဆက်တဲ့ပေါက်ဆက်ရောက်တဲ့နေရာတိုင်းမှာချစ်သူတိုင်းညားလို့ညားသူတိုင်းချစ်နိုင်ကြပါစေလို့ထပ်ဆင်ပြီးရွှေမြတ်တာပို့တာလေးရပါလေခင်ဗျာရွှေမြတ်တာပို့တာလေးရပါလေခင်ဗျာမင်္ဂလာအခါတော်ပိသိက်သွန်ညုံပွဲလို့မင်္ဂလာအခါတော်ပြုံးလို့ပြောသူတို့နုရွှေလဲတွဲလို့ပြောမင်္ဂလာခါတော်ပိသိက်သူညို့ပွဲလို့မင်္ဂလာခါတော်ပြုံးလို့ပြောချစ်သူနုရွှေလဲတွဲလို့ပြောခန်းနာထဲဝမန်းဒါလည်းမမင်္ဂလာမောင်မေချစ်တငယ်ချင်းဆွေမျိုးမိတ္တဟာပေါင်းတင်ရောင်းရင်မိတ်ဆွေဆုံးလို့နော်ချစ်ကဘာမတရားကြောရွှေလက်တွေခိုင်နေကြလေတော့ပန်းခင်းနဲ့လမ်းကလေးအပေါ်လျှောက်ကြသူပြောနေနဲ့လာများနဲ့ရွှေလိုလိုက်ဖဲ့ညီတဲ့ကျင်ပဲအဖော်ပန်းခင်းနဲ့လမ်းကလေးပေါ်လျှောက်ကြသူပြောနေနဲ့လာများနဲ့ရွှေလိုလိုက်ဖဲ့ညီတဲ့ကျင်ပဲအဖော်ပျော်ရွှေလက်တွဲလို့သူတို့သားလေးပျော်ရွှေလက်တွဲလို့သူတို့သမီးလေးပျော်ငွေလက်တွဲလို့သူတို့သားလေးပျော်
ပြောပြောငွေလက်တွဲလူသူသမီးလည်းပြော ဒူရှိငါတို့မင်္ဂလာခါတော့သူတို့သမီးတို့သားချစ်ဝါကလေးတီဆောက်လို့အချစ်သမီးစင်ကားလေးပြောကြတယ်လို့ပေါင်းကြပါလေတော့1389ခုနှစ်တပေါင်းလာဆန်း9ရက်20ရက်2လ2026တောက်ကြနေကိုမင်္ဂလာနေ့ဖြစ်တတ်မှတ်ကပဲခူးတိုင်းဒေသကြီးပေါခေါမြို့နယ်အိုးလေဆွဲရွာနေဦးဝင်းမောင်ဒေါ်ရရှင်ဦးလာမောင်ဒေါ်စိန်တင်တို့၏မြေပြည့်တပင်ရွာနေဦးမောင်စာဒေါ်ခင်လာအိုးလေဆွဲရွာနေဦးညထွန်းဒေါ်ရီတန်ဦးတန်လေးဒေါ်တင်မြင့်ဦးမြင့်စိန်ဒေါ်မြင့်လေးဦးဝင်းမြင့်ဒေါ်တန်းညို့ပြူကောင်းရွာနေဦးမြင့်ဆွေဒေါ်ခင်တန်းဦးအိုးလေဆွဲရွာနေဦးတန်ထွန်းဒေါ်လာကြီးအရှိမကွေရွာနေဦးတန်းမြင့်ဒေါ်မြအေးအိုးလေဆွဲရွာနေဦးထွန်းလွင်ဒေါ်မေညိုစံကလေးရွာနေဦးမောင်လှဒေါ်တန်းတွင်အိုးလေဆွဲရွာနေဦးထွန်းရင်ဒေါ်အေးကြီးဦးမြင့်အောင်ဒေါ်တန်းကတ်တို့၏တူရက်တိရွာနေကိုစီယာမင်းမတ်တင်နီလာဝင်းချောင်းကောင်းရွာနေကိုအောင်မျိုးမင်းမအေးတင်စာဦးတို့၏ညီအိုးလေဆွဲရွာနေမတ်စင်မဦး၏မောင်ပြေပြိုးအောင်တို့၏အကိုဦးတင်လွင်ဒေါ်တန်းရင်တို့၏သားအောင်ကြီးခမောင်အောင်ဖြိုးစောတာရကြီးအားမြန်မာနဲ့ပဲခူးတိုင်းဒေသကြီးပေါခေါမြို့နယ်ချောင်းပြောက်အုပ်စုချောင်းပြောက်ရွာနေဦးအောင်စိန်ဒေါ်နေရွှေဇွဲကွင်းရွာနေဦးလာမောင်ဒေါ်ဝိုင်းကျော်တို့၏မြေကိုအေးစိုးမသိန်းယူဆွေမြို့ကုန်းရွာနေကိုမြင့်သူမက်ခင်လေးဆွေချောင်းပြောက်ရွာနေကိုမင်းသူအောင်မက်ခင်ယူဆွေကျွာတစ်ရွာနေကိုမင်းထက်အောင်မတ်သူစာဝင်းအမကလေဒီတို့၏ညီမမောင်စိုးမြတ်မင်းမြို့နယ်ပညာရေးမှုရုံး၏အမချောင်းပြောက်ရွာနေဦးလာမေအောင်ဒေါ်လင်းငယ်တို့၏သမီးမက်ဖြူဖြူထွေးအမကဇွဲကွင်းတောင်တို့၏အဝါဟာဥဟာမင်္ဂလာတပင်ကျင်းပဌာနသို့ကြောက်ချင်းမင်းကြကွန်သောဂုံတီရှိလူချင်းမင်းအပေါင်းနှင့်ဆွေမျိုးမင်းတင်ကပေါင်းတို့အားမင်္ဂလာတို့သားမောင်အောင်ပြိုစောမင်္ဂလာတို့သမီးမက်ဖြူဖြူထွေးတို့နှင့်အတူဦးအောင်ဝင်းဦးသီးတည်ထောင်ထားသောရွှေမျိုးဆက်တဲ့ဘောက်ဆက်နှင့်ဘောက်ဆက်ဆရာလေးမောင်ဝင်းသူရအောင်တို့မှာသူပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျေးဇူးတင်ရှိပါတယ်ခင်ဗျာပြောပြောရွှေလဲတွဲလို့သူတို့သားလေးပြောပြောပြောရွှေလက်တွဲလူသူသမီးလည်းပြောပြောပြောငွေလဲတွဲလို့သူတို့သားလေးပြောပြောပြောငွေလက်တွဲလူသူသမီးလည်းပြောသူရှိငါတို့မင်္ဂလာခါတော့သူတို့သမီးတို့သားချစ်ကဝါတလေးတီဆောက်လို့အချစ်သမီးစင်ကားလေးပြောရတယ်လို့ပေါင်းကြပါလေတော့မင်္ဂလာခါတော့ပိတ်သိမ့်သွန်ညုံပွဲလို့မင်္ဂလာခါတော့ပြုံးလို့ပြောသူတို့နုရွှေလဲတွဲလို့ပြောမင်္ဂလာခါတော့ပိတ်သိမ့်သွန်ညုံပွဲလို့မင်္ဂလာခါတော့ပြုံးလို့ပြောချစ်သူနုရွှေလက်တွဲလို့ပြောခန်းနာထဲဝမန်းကြလေမမင်္ဂလာမောင်မေချစ်တငယ်ချင်းဆွေမျိုးမိတ်တကာပေါင်းတင်ရောင်းရင်မိတ်ဆွေဆုံးလို့နော်အချစ်ကဘာမတရားကြောရွှေလက်တွေခိုင်နေကြလေတော့မင်္ဂလာရှိလာတော့အခုလိုအချိန်ကလေးမှာကျင်းပပြုလို့တော့မင်္ဂလာအကံပွဲရှိမင်္ဂလာသူတို့သားအောင်ကြီးခမောင်အောင်ပြိုစောတာရကြီးမြန်မာနဲ့မင်္ဂလာသူတို့သမီးမက်ဖြူဖြူထွေးအမကဆွဲကွင်းတောင်တို့သည်ဒီနေ့ဒီချိန်မှစပြီးရတုအဆက်ဆက်တိုင်အောင်ရွှေလက်တွဲခိုင်မြဲကြပါစေအမင်္ဂလာရဲမြတ်မှစပြီးရတလုံးချစ်ပြုံးပန်းများဝေးစာပွင့်လန်းနိုင်ကြပါစေလို့ဦးအောင်ဝင်းဦးသီးတည်ထောင်ထားသောရွှေမျိုးသက်တဲ့ဘောက်ဆက်နေဘောက်ဆက်ဆရာလေးမောင်ဝင်းသူရအောင်တို့မှာစွတော်မြတ်တာပို့တာလေးရပါတယ်ခင်ဗျာရွှေမျိုးဆက်တဲ့ဘောက်ဆက်ရောက်တဲ့နေရာတိုင်းမှာချစ်သူတိုင်းညာလို့ညာသူတိုင်းချစ်နိုင်ကြပါစေလို့ထပ်ဆင်ပြီးရွှေမြတ်တာပို့တာလေးရပါတယ်ခင်ဗျာရွှေမြတ်တာပို့တာလေးရပါတယ်ခင်ဗျာပန်းခင်းနဲ့လမ်းကလေးအပေါ်လျှောက်ကြသူပြောနေနဲ့လာများနဲ့ရွှေလိုလိုက်ဖဲ့ညီတဲ့ကျင်ပဲအဖို့
ကြသူပြောပြောနီးနေလားမြနဲ့ရွှေလိုလိုက်ဖက်ညီတဲ့ချိန်ပဲပါပျော်ပျော်ရွှေလဲတွဲလို့သူတို့သားလဲပျော်ပျော်ပျော်ရွှေလက်တွဲလို့သူတို့သမီးလဲပျော်ပျော်ပျော်ငွေလဲတွဲလို့သူတို့သားလဲပျော်ပျော်ပျော်ငွေလက်တွဲလို့သူတို့သမီးလဲပျော်သူရှင်ကနိုမင်္ဂလာခါတော့သူတို့သမီးသူတို့သားချစ်ကဘာတလေးတီဆောက်လို့အချစ်တပင်းစင်ကလည်းပြောရတယ်လို့ပေါင်းရပါသေးတော့